တကယ်ကြီးနဲ့လဲကျုံတော့လို့တစ်ခုတော့မူဆိုရမယ်။ဟိုအခုအခြေခံဥပဒေပြင်ပြီးတော့နော်။ဆက်လှုပ်ရှားလာပြီးတော့တချို့ကြီးသဘောထားလည်းသိနေမှာ။အပြင်းဖို့သဘောတူပြီလား။အခြေခံဥပဒေမပြင်းဘူးတော့ခါအောင်လို့ပြောခဲ့ဘူး။ဟိုးနှစ်ပေါင်းများစွာကပြောခဲ့တယ်။ပထမကြီးဆိုရတဲ့တိုင်းလေ။ဟိုတားမလို့ပါလား။ဟုတ်ကဲ့စနေနေ့ကြပြင်ဖို့လေ။ကျွန်တော်ကပြောဒီနေ့ပြလိုက်တဲ့ဟာဒီနေ့ပြလိုက်တဲ့အချိန်ပါပြမို့ရှိပါဟုတ်ကဲ့